ဒီကနေ့ DBBS သွေးစုံမေးမြန်းခန်း အစီအစဉ် မှာတော့ မန္တလေး လေရွေးကွင်းကို အရေးပေါ် ဆင့်သက်ခဲ့တဲ့ အချိန် မှာ ဒီကြုံတွေ့ခဲ့ရတဲ့ ခရီးသည်တွေရဲ့ အသက်အန္တရာယ်ကင်းရှင်းအောင် ကင်းစေအောင် ကုညီဆောင်ရွက်ပေးခဲ့ရတဲ့ လေရင်မေများနဲ့ ကျွန်တော်တို့ ဒီကနေ့ သွေးစုံမေးမြန်းတော့ မှာ ဖြစ်ပါတယ် ခင်ဗျာ ဟုတ်ကဲ့ပါ ညီမ ညီမတို့ နှစ်ယောက်စလုံးက ဒီ 12ရက်နေ့က ရန်ကုန်ကနေပြီးတော့ မန္တလေးကို ပြန်သွားတဲ့ လေရင်ပေါ့နော် အရေးပေါ် ဆင့်သက်ခဲ့တဲ့ အချိန် မှာ ဒီ လေရင် ပေါ်မှာ ရှိနေခဲ့တဲ့ ဝန်ထမ်းတွေပေါ့နော် အဲ့ဒီ အချိန်မှာ ပထမဦးဆုံး ဒီလေရင်အရေးပေါ်ဆင်းသက်ရတော့မယ်ဆိုတဲ့သတင်းစကားကိုကြားလိုက်ရတဲ့အချိန်မှာပထမဦးဆုံးကိုကောင်းတော့မှာစဉ်းစားမိတာဘာရလဲ။ကျွန်တော်ရဲ့ ပြရတော့ကြားလိုက်တဲ့အချိန်မှာညီမတို့ကတောင်းကြာခုနာဝနားရီလေးဝါနေပါတယ်အမာဂျင်စီဆိုတာအမြဲပုံမှန်တိုင်းဆိုရင်တော့ဒီအရေးပေါ်အတွက်အမြဲထည့်တွေးရတဲ့အခြေအနေဆိုတော့လေဘယ်လိုပြောမလဲကြောက်တာတော့အမှန်တိုင်းပြောရင်တော့ကြောက်တယ်ကြောက်တယ်ပထမဆုံးကြားခြင်းဆိုအရေးပေါ်ဆင်းပထမကရင်ကတင်ပြောရရအရေးပေါ်ဆင်းတဲ့ရင်အရေးပေါ်ဆင်းတဲ့ကိုလိုအပ်တယ်ဘောနော်ငါတို့ကြိုးရအောင်ကြိုးစားခြ
ချင်ပါဘောเนาะနောက်မှာကဒီညီမနဲ့အမနဲ့ရောက်ပါဟုတ်ကဲ့အတောင်နဲ့တရားအောင်တော့မှာဟိုဘယ်လေဆီယမ်ဆီယမ်အဓိကဆီယမ်ကောင်းသွားတော့ညီမတို့အနောက်ကလေလေဟုတ်ကဲ့ဖြစ်လိုက်ဆိုတော့အမကလည်းတည်ငြိမ်နေအဲ့ချိန်လေးမှာအနည်းဖြစ်ပဲတည်ငြိမ်နေညီမရဲ့တရားတရားတော့ရှိတယ်ညီမဘက်ကလည်းအကောင်းဆုံး supporting ပေးတယ်အမရဲ့ဘယ်လိုလုပ်ကြမလဲပေါ့နော်အဲ့ချိန်မှာကြောက်တယ်ဆိုရယ်စိတ်ထဲဘာလုပ်ရမလဲဆိုရယ်အမပြောရယ်အတွေးတွေပေါ့နော်အတွေးတွေလက်တွေ့ပြောကြရပါဘာအဲ့တခုကတော့ဟိုဖြီးတဲ့ယူတွေ့ထားရစေတယ်နော်ဟုတ်ကဲ့နောက်တစ်ခုကဒီလိုမျိုးလေမယ်စပြီးတော့မလုပ်ခင်မှာ training တွေအများကြီးရှိတယ်ပေါ့နော် MD emergency training နဲ့ပတ်သက်ပြီးတော့သင်ခဲ့ရတာတွေရှိမှာပေါ့တကယ်လေမယ်လေပေါ်မှာစပြီးတော့တာဝန်ထမ်းဆောင်တဲ့အချိန်မှာဒီလိုမျိုးအတွေ့အကြုံမျိုးဖြစ်လိမ့်မယ်ဆိုတဲ့ဥစ္စာမျိုးတွေတွေ့ခဲ့တာပဲဖြစ်ဖြစ်တကယ်လို့ဖြစ်ပေါ်လာမဲ့အရေးပေါ်အချိန်တွေမှာငါဘာလုပ်ရမလဲဆိုတဲ့စဉ်းစားမှုတွေရောရှိခဲ့လားရှိခဲ့ပေါ့ဟုတ်ကဲ့ဟာဆိုတော့ညီမတို့ကဘယ်လိုပြောမလဲအရေးပေါ်အချိန်တွေဆိုတာကတကယ်ပေါ့နော်ကံရောမစားလို့ရှိရင်အဲ့ဒါကြောင့်လေတကယ်ဖြစ်နိုင်ကိုဘာလုပ်ရမလဲပေါ့နော်အဲ့ဒါတကယ်အနှစ်ပဲလေမောင်မေကြီးကတကယ်အနှစ်ပဲကြိုးမတွေးထားခဲ့တဲ့အန်ဒီဂိန်းနဲ့ကြုံလိုက်ဘယ်လိုကိုဘက်ကပြင်ဆင်ရမလဲဘယ်လိုမျိုးဆောင်ရွက်ရမလဲခုနအမပြောသွားတဲ့ SOP SCP ဆိုတာအဲ့ဒါပဲကိုအဲ့ဒါတွေပေါ့နော်အဲ့အတွက်ကြောင့်မို့လို့ညီမတို့မှဒါရီရင်ဆိုင်ဖို့ပဲဒီတင်နန်းကြီးဆိုတာဖြစ်လာတာအဲ့တော့ကြောင့်မလို့ညီမတို့ကတော့ယုံကြည်မှုရှိတယ်။ဒီတင်နန်းကောင်းတွေရခါခဲတဲ့ကြောင့်မလို့ဒီလိုလက်တွေ့ဆောင်ရွက်နိုင်နေဆိုတော့ဒါတက်တည်တစ်ခါလေးကြောက်လိုက်လို့ပါပဲ။ဟုတ်ကဲ့ကျွန်တော်တို့ရေအားလုံးပေါ့နော်။ခရီးအားလုံး ခရီးအားလုံး ground မှာ ready လို့ဖြစ်ပေနေအပေါ်မတက်ဘူးပေါ့နော်။ညီမတို့ training တွေ well trained ဖြစ်ထားတယ်။စာရင်းအများကြီးကိုဖတ်ထားတယ်။ပြီးမှပေါ့နော်ပြီး briefing တွေလုပ်တယ်။ဒီ briefing တွေကဒီ emergency ဖြစ်လာတဲ့အချိန်မှာအရန်ကိုမှအကျိုးတက်ရောက်မှုရှိပါတယ်။ဟုတ်ကဲ့လက်တွေ့ညီမတို့ခံစားလိုက်ရတာပေါ့နော်။နော်ဒီလေမူးစရာကြားခဲ့တဲ့တရင်စကားပေါ့နော်ပြန်ပြီးတော့ပြောတော့မယ့်အချိန်မျိုးတွေမှာခီးတယ်ရဲ့ response ပေါ့နော်တုတ်ပြန်မှုကဘယ်လိုအခြေအနေမျိုးရှိခဲ့လဲခီးတယ်ကသူတို့ကတော့ကြောက်တာပဲပေါ့နော်ကြောက်တာပေါ့ဒါပေမဲ့ငိုနေရတယ်နားပြောတာတွေနားမထောင်နိုင်မဟုတ်သူတို့ကိုယ်တိုင်ကလိုလိုလားလားနဲ့ expression တွေကိုနားထောင်တယ်လိုက်လို့တယ်အိတ်တွေကိုအပေါ်ထားဆိုအပေါ်ထားဖက်နှက်ချွတ်ဆိုဖက်နှက်ချွတ်တယ်နှာခါမပြောရလိုက်ဘူးပေါ့နော်အဲ့လိုဆိုတော့အဓိကတော့ညီမတို့လှုပ်ဆောင်တဲ့အပေါ်ကိုခီးတယ်တွေကအဲ့လို follow ပုံစံဆောင်ရတာတကယ်ကိုတမိုးရှိပါဘောเนาะဟုတ်ကဲ့အဲ့ဒါကြောင့်လည်းအရင်ကဒီညံ့တော့တာပေါ့ညံ့ပြီးဟို injury နေသွားတယ်ဘောเนาะဟုတ်ကဲ့အဲ့တော့အာအသက်ရှင်ရေအာအသက်မရှင်ရေဘောเนาะတမျိုး crew လိုက်ပို့တော့ဟိုပုံမှန်ဆိုရင်တော့တမျိုးက50 50ပဲ emergency ဆိုတော့ဒီနေ့လည်းဖြစ်မယ်မနေ့ဖြစ်လည်းဖြစ်မနေ့ဖြစ်ဆိုတာဘာမှပြောလို့မရအောင်ဘာလောက်ထိလုတ်ပေးနိုင်လေမလုတ်ပေးလိုက်ရမှာအရင်အောင်သားရတယ်မလုတ်ပေးနိုင်မှာစိုးရင်လည်းအဲ့လောက်ပေါ့နော်ဘယ်လိုဖြစ်ခဲ့ပါလဲညီမဒီမှာနံပါတ်1ကတော့ညီမအသက်ရှင်ရမယ်ညီမအသက်ရှင်မှအကင်နိုင်မယ်ဆိုရတဲ့မောက်လည်းပြောပြတယ်နော်ဟိုအချင်းချင်းနဲ့မှအချင်းချင်းနဲ့ကို motivate လေးပေးကြရမယ် motivate လေးပေးကြရမယ်ဘာရေးဘာမဖြစ်ဘူး memory position မှာတော့တည်ချလုပ်ထားတယ်ဟုတ်ကဲ့ဟောနေအောင်ပေါ့နော်အဲ့လိုမျိုးလေးတောင်းတဲ့အနောက်ပါငါအသက်ရှင်ရမယ် crew member တွေအကုန်အသက်ရှင်ရမယ်ပြီးတော့ခီးတဲ့တွေအကုန်အသက်ရှင်ရမယ်ဆိုညီမတို့တွေ survive ဖြစ်နိုင်မှခီးတဲ့တွေကိုကူညီနိုင်မှအဲ့အတွက်ကြောင့်မလို့ဟိုခုနအကိုပြောရမှလားကြောက်လားဆိုတော့ကြောက်တယ်ဒါပေမဲ့ကြောက်တဲ့စိတ်ကိုဒါရီကပဲလွှမ်းမိုးသွားတာပဲဆိုတော့အဲ့တော့မနေ့ကတော့တတိယညနေနဲ့တော့အားလုံးကိုတော့ဟိုအဆင်ပြေပြေနဲ့ကူညီနိုင်ခဲ့ပါတော့ team ကအ
announce session a shape session ပြီးရင် copy crew မှာတော့အားလုံးပေါ့နော်အတူတူကောလောဆောင်ခဲ့တော့ဒါဒါအောင်းမျိုးဆိုတာကောင်းမှုပြဆိုင်ခဲ့ရပါဘုဒ္ဓမတ်ချက်ပေါ့လေကျွန်တော်တို့လေရင်စင်တက်တော့မဲ့အချိန်မှာကျွန်တော်တို့ဘိန်းနေချတယ်ဘိန်းအချိန်ဘိန်းကကြာမလာဘူးပြန်ပြီးတော့ဝဲတယ်ပြန်ပြန်တယ်ပေါ့နော်အဲ့ဒီအချိန်ဒီမှာစက်ဒီမိနစ်တော့ကြာခဲ့တယ်ပေါ့နော်မိနစ်တော့ကြာပြီးတော့မှာဖြည်းဖြည်းစင်တဲ့အချိန်မှာဖြည်းဖြည်းန
ပြောလင်းထားမျောလင်းထားပြီးပြင်ဆင်ထားတယ်ပေါ့နော်ပြင်ဆင်ထားတယ်ခီးတယ်လေအဲ့လိုပဲတမျိုးနဲ့ချက်တူပြင်ဆင်ထားတယ်ဘရေ့စ်ပိုဇီရှင်ကိုသူတို့တည်ချလိုက်လို့ပြီးပါပေါ့နော်အားလုံးပြင်ဆင်ထားဒါပေမဲ့မျောလင်းထားလို့မဖြစ်ခဲ့ဘူးနော်ကပိအကြောင်းလည်းမှန်နော်ဒီကပတိန်ရဲ့ဆွမ်းဆောင်ချက်အကြောင်းပေါ့နော်အစိုးထဲကအကောင်းဆုံးဖြစ်ခဲ့တယ်ဒါကလို့များရေးပြီးမှမှာဆင်းလိုက်မယ်
ဟာပေါ့နော် injury များမယ် NDA ပုံများမယ်ဘာလို့လဲဆိုတော့ရေပူတတ်တဲ့လူရှိမယ်ရေပူတတ်တဲ့လူရှိမယ်ပြီးရေထဲမှာကြံစုရတာက energy ကိုအများကြီးတုံးရတဲ့အတွက်ဒီမြေပြင်မှာပေါ့နော် evacuate လုပ်ရတာချင်မလွယ်တော့ဘူးမလွယ်ပြီးရင်မိနစ်တော့ဆိုရင် wheelchair person ဝါရခီးတဲ့ပါမယ်ကိုကိုရန်တော့မှ life jacket ဝတ်ထားတယ်ကိုကိုရန်တော့မှရေရမင်းနေကြည့်ရမှာလေအဲ့ဆိုခီးတဲ့တွေအဲ့လိုမျိုးခြေနေမှာ live ပြီးစုရမယ် live evacuate လုပ်ရမယ်ဆိုတော့မလွယ်ဘူးလို့ညီမအထင်ပါတော့နော် okay နောက်တစ်ချက်ပေါ့ဒီမြေပြင်ကျသွားပြီလေမြေပြင်ကျသွားတဲ့အခါမှာခီးတဲ့တွေအကုန်လုံးကိုကဲထုတ်နေပြီနော်အကုန်လုံးမြေပြင်ပေါ်မှာပြန်ရောက်လာတဲ့အခါမှာခံစားမှုကောင်းလို့ရှိတယ်အတိုင်းမထင်အလုံးအသက်ရှင်ပြီပေါ့အတိအကအဲ့ချိန်မှာလေခံစားမှုပျော်ရွှင်ချက်လေကျန်ခဲ့မှာကိုပိုဆိုးရင်ငယ်ကွာအထင်းမှာဘယ်သူတွေကျန်ခဲ့မလဲပေါ့နော်အဲ့သူ့ရဲ့ညီမရဲ့မရောက် session B ကနေအဲ့ကိုအတွင်းမှာသူ့ဆိုလဲအရင်တော့အတန်ကျကျနဲ့ခုံမျိုးလိုက်ရိုက်ပြီးအတွင်းမှာဘယ်သူရှိသေးလဲဘယ်သူရှိသေးလဲနောက်အတူတူပေါ့နော်ဒီမှာ order ကြတယ် order ပြီးမှစစ်ပြီးအရှိတကားနေစင်းတယ်ပေါ့စင်းတာအရှိအနောက်စင်းကျန်ခဲ့မှာကအတိအကဟိုပျော်တာချက်ကိုတက်ရှိပြီဆိုတာအထင်းမှာဘယ်သူကျန်ခဲ့တယ်လဲပေါ့နော်အဲ့လိုအမားမျိုးပေါ့ဒါဆိုလဲဒါအမားမဖြစ်အောင်ပေါ့ကိုကြောင့်မို့လို့ကိုပေါ်စားမှုကြောင့်အမားမဖြစ်အောင်အဲ့လိုမျိုးတော့အဲ့တော့တော်တော်လေးသတိထားကြရစေ။နောက်တစ်ခုကတော့တချို့ဆိုရင်ကိုယ့်ရဲ့ဒါအစိုးဆုံးပြီးတွေးထားပြီးသွားပြီလေ။နောက်ဆုံးချိန်လို့ပြောမယ်ဆိုတော့ပြောရရပေါ့။အဲ့ချိန်မှာကိုယ့်တို့ကကြံနေခဲ့တဲ့မိသားစုအပေါ်မှာဟောဘယ်လိုစိတ်မျိုးဝင်ခဲ့တာရှိလဲ။ဥပမာအာမိသားစုကိုသိစေချင်တာပဲဖြစ်ဖြစ်တော့တခုအကြောင်းရပါတော့။အဲ့လိုမျိုးဖြစ်ခဲ့တာဖြစ်နေခဲ့တဲ့အချိန်။ချိန်နေတဲ့အချိန်မှာကဘာမှမသိဘူးနော်။မိသားစုလည်းမသိဘူး။ကိုကိုယ်တိုင်လည်းမသိဘူး။ဘာလုပ်ရမလဲ။ဘာလုပ်နိုင်လဲ။အဲ့နောက်ခုပဲတွေးခဲ့တယ်။ဟုတ်ကဲ့ဟုတ်ခင်ဗျအထမကြောက်တယ်ကြောက်ပြီးွားရင်မလုပ်ရမယ်မလုပ်နိုင်မယ်တွေးချိန်တော့မရလိုက်ဘူးအဲ့ဒါလေးပဲရှိတယ်အဲ့ဆိုညီမတို့ဒီဟာအခုမှတွေးရမယ်အလုံးဆိုတာထပ်ပေါ့နော်ညီမတို့အစဝင်ကလေးကဒီလေးမောင်မယ်စရှောက်ကလေးကဒါတွေကမိဘတွေကလည်းဘယ်လိုဖြစ်ပါမလားအဲအဲ့လိုမျိုးတွေကိုကိုရီးယားအငြင်းဒါတွေကမိခင်ဖြေထားပြီးသားအဖြေနဲ့မိထားပြီးသားအမေတွေဆိုတော့ဒီလက်တွေ့မှာအခုဘာမှထပ်ပြီးစဉ်းစားကြရမလို့တော့ဟိုပြောရမယ်ဆိုရင်တော့တစိုက်တဲ့တဝါနဲ့ပေါ့နော်ဒီရတဲ့အဲ့ video file ကြည့်ရပါတယ်အထက်ထဲမှာဆိုရင်ဒီခီးတဲ့တွေအနေနဲ့သူတို့စီစီယုံနဲ့လုပ်နေတဲ့အနေအထားမျိုးတွေရှိတယ်ပေါ့သူတို့လည်းအရင်စိုးရိမ်ပြီးတော့အကြောင်းလန့်ကြီးနေတဲ့ပုံစံမျိုးမတွေ့ရအောင်ဘယ်လိုပုံစံမျိုးရှိရလဲမြင်ရတဲ့အမြင်ကိုပြန်ပြောပြပေးပါဦးဘယ်လိုဖြစ်လဲဆိုတော့သူတို့ဖြစ်တယ်ကရင်ကပေါ့နော် CC1 ပေါ့နော်ညီမတို့ရဲ့ parser ကိုသူက inform လုပ်တယ် parser နဲ့ inform လုပ်ပြီးအားလုံးကိုပြန်လုပ်ပြီးလုပ်ပြီးအချိန်မှာသူတို့နားထောင်နေတေချာနားထောင်နေပြီးမေးရညီမတို့လိုက်ရှင်းပြရတယ်ရှင်မအိတ်ဂရေကနေစပြီးဒါ confirm မဖြစ်သေးစင်မဲ့မစင်ဘူးဆိုတော့ဒါပေမဲ့ညီမတို့ကအိတ်ဂရေကနေ preparation စခဲ့ချိန်မှာသူတို့တေချာလိုက်နာတယ် instruction card တွေကောက်ပြီးဖတ်တယ်အဲ့လိုကိုယ်တိုင်ပေါ့နော်ဘယ်သူမှမမှားဘူးဘာသူတို့ကိုယ်တိုင်လဲဘာလုပ်ရင်ဘလို့တူတူလုပ်ရင်ကောင်းမယ်ဆိုအဲ့လိုမျိုးတက်ကြွနေတယ်အဲ့လိုမျိုးစိတ်တစ်ခုမြင်ရတယ်အရင်ကြောက်ပြီးငိုနေရတယ်အဲ့လိုမျိုးမတွေ့ရအောင်အဓိကအသက်ကြီးရဲ့ NDD လည်းပါတယ်နော်ဒါပေမဲ့တို့လည်းတည်တည်ငြိမ်ငြိမ်ပဲအားလုံးအဆင်ပြေပါအဓိကဘယ်မှာပို့ပြီးတော့တည်ငြိမ်သွားလဲဆိုတော့ current announcement ပြောတဲ့အချိန်မှာနော်အားရှိအားရှိသွားရုံချင်းနဲ့ပို့ကဘယ်ရပါပြောလို့လည်းတည်ငြိမ်ပြီးခီးတယ်တော့မကြောက်ဘူးပြီးရင်လင်းရင်ရဲ့အခြေအနေကိုသူပြောပြတယ်လေမောင်မင်းနဲ့ပူပေါင်းဆောင်ရွက်ဆောင်ရွက်ပေးပါဆိုတော့ဟောပြောပြတယ်ပေါ့နော်တကယ်ထိရောက်တယ်ပေါ့နော်ပြောရမယ်ဟုတ်ကဲ့အရင်အရှိပါဘောနော်ခီးတယ်ရောခီးတယ်ရေမကောင်းညီမတို့တွေပါတော့အရှိပါတပိတ်တန်အရင်တည်ငြိမ်ပါဟုတ်ကဲ့နောက်ပေါ့ဒီကိုရဲမြေပြင်ပေါ်ရောက်နေပြီခီးတယ်ရဲ့လေရင်ပေါ့အောက်မြေကြီးပေါ်ရောက်နေပြီဘောနော်ကိုရဲမြေပြင်ပေါ်ရောက်နေပြီအခုလေရင်ကတော့ဒီခေါင်းဆိုင်နေတဲ့အနေထားမျိုးမြင်ရတော့ပထမဆုံးအရင်ဆုံးမက်ဆေ့ပေးခဲ့တာကုမီတာစုလားပြောစောင်းအဲ့တော့ message ရင်ပေးခဲ့တယ်။ဟုတ်စင်းတဲ့အချိန်မှာဘာမှမပါလား။ဘာမှမပါလား။ဖုန်းလေးပါလေအပေါ်မှာဆိုတော့လေဘယ်သူမှဆက်သွယ်လို့မရသေးဘူး။အ
အဲ့ချိန်မှာမိသားစုဆက်တွေ့ဖို့လည်းမကြိုးစားတော့ခီးတယ်နဲ့အားလုံးလိုက်သွားတယ်တရားရလို့ရှိလားဟက်ကောင်ပေါ့နော်ညီမတို့နေတော့82ယောက်ခီးခဲ့ပါလား82ယောက်လို့ငါတို့နဲ့တူပါလာပြီလားအဲ့တော့ပြန်စစ်တယ်တရားရတဲ့သူတွေကိုဈေးလိုက်ထည့်ပေးတယ်သူတို့အားလုံးပေါ့နော်အပုံးအပယ်လေးအပုံးအပယ်လေးအခြေကြီးတော့မရှိပါဘူးဟုတ်ဟုတ်ပြီးတော့ငိုနေတဲ့သူတွေလည်းတိတ်ပေးတယ်ငိုကူပေးတယ်ဟုတ်ကဲ့အတိအကမိသားစုဆိုတာထက်လေလုတ်ဖို့ကိုင်းပတ်တယ်နော်မမင်းရောဆိုနေရတော့မဟုတ်ဘူးအဲ့လိုမျိုးစိတ်မှာကအဲ့ဘလို့ပြောမလဲမပေါ်လာအမအဓိကတော့အချိန်နဲ့တပြေးညီတည်နေရဲ့လုဖို့ကိုင်းဘက်တည်းရှိတော့မှဟိုဒီမဆိုလဲလေမနှွေးလာမသိချက်ချင်းပုံနေစက်အဲ့လိုမျိုးပုံရတဲ့အချိန်မှာကလုဖို့ကိုင်းဘက်အလုံးစိတ်ပူတယ်စိတ်ပူကြအချိန်နဲ့တပြေးညီတော့တခြားပြည်တွေလည်းပေါ့နော်စိတ်ပူတယ်ဟုတ်ကဲ့ဟာဆက်တွေ့လို့မရအောင်ဖြစ်လို့လုတဲ့ experience ကိုဘယ်လောက်ထိရှိသွားပြီလဲညီမက9နှစ်ညီမက3နှစ်ပါရှိတယ်3နှစ်ပဲရှိတယ်ဒီမိသားစုနဲ့အခုဆိုအိမ်ပြန်ရောက်လာပြီအချိန်မှာမိဘတွေကနေပြီးတော့ဒီလုဖို့မှာဘယ်လိုပြောတာရှိလဲညီမအိမ်ကကြတော့ဘာမှတော့မပြောညီမအမဆိုရင်ဒီမှာညီမနဲ့ဟိုသွေးရဲတိုက်ပူတော့အသူချစ်တဲ့ချိန်မှာအော် तू လုံးလိုက် तू လုံးနိုင်လိမ့်မယ်ပေါ့နော်အဲ့လိုမျိုးစဉ်းစားပြီးတဲ့အဖေကတော့ပြောရပါတော့ဖခင်တခင်ကိုဂျေဆုတင်ပါပေါ့နော်ဂျေဆုတင်ပါတယ်ဂျေဆုတော့ချီးမွမ်းပါတယ်လို့တော့မင်းပြောခဲ့တာပေါ့နော်ညီမအော်ခိုင်အာညီမကကြတော့အိမ်ကတော့တပြားဟောင်းပြန်ဖွင့်တာပေါ့အဲ့ဆိုညီမကဟိုအိမ်အင်းကောလူလူလာလာနေတော့မဟုတ်ဒါမဲ့ဟိုလှုပ်ချင်နေဖြစ်ချင်နေဆိုပြီးစူးစမ်းနေတယ်မှာပါတော့ဒါမဲ့သူတို့ကလည်းပို့ပြီးဂုံယူကြရတယ်ဆိုရဲအပြစ်တင်နေဆိုတာထက်လေပို့ပြီးဂုံယူကြရတယ်အဓိကဒီနေ့ဆိုရင်ဒီနေ့မနဲ့ထွက်လာပြီဆိုလို့ရှိရင်လည်းအဲအိမ်မှာပြောလို့မစုံသေးဘူးဟိုဖြစ်တဲ့ချိန်တော့သူတို့အမေဆိုသွေးပါအောင်တိုးချင်ပါဒါမဲ့အခုချိန်မှာသူတို့ဂုံယူနေကြရပေါ့နော်အဲ့အတွက်လည်းတကယ်ကျေနပ်ကျေနပ်ပါတယ်နောက်ဆုံးမေးဖို့ပေါ့လေဒီဒီဖြစ်စဉ်ပေါ်မှာညီမတို့နှစ်ယောက်စလုံးအနေနဲ့ဘာများမှတ်ချက်စကားပြောစရာရှိမလဲညီမပြောစရှိရတယ်။ဟောပေါ့နော်။ဟိုလိုလဲဆိုတော့အခုချိန်မှာခီးတယ်လေပေါ့နော်။ပြည်တွင်ခီးသွားတဲ့အချိန်ဆိုင်လက်ရင်ကိုတက်လာတယ်၊သူဖုန်းနဲ့ပြောတယ်လို့ဆက်ရှိအလုံးဒီလုပ်နေပေါ့နော်။ညီမတို့ safety demonstration ပြရတယ်။ဒီဟာကလည်းအရေးပေါ်ကိုကြုံလာရင်ညီမတို့အတုံးချဖို့အတွက်ပဲပြပြီးမချိပါဘူး။နှစ်ချက်ကိုပိတ်ထားတယ်၊ဖုန်းပြောတယ်အဲ့လိုမျိုးပေါ့နော်။သူကိစ္စကတော့ရွှေရွှေခန့်နေရ။ဒီ instruction ကတ်ဆိုတာလေကိုင်းလမ်းကိုင်းချင်ဖက်လည်းပတ်တာအလုံးမပြောပါဘူးတကယ်စိတ်ဝင်စားတဲ့သူလည်းရှိပါတယ်ဒီရကအဲ့လိုမလုံတဲ့ဘူးပေါ့နော်မနေ့ရက်လည်းအခြေအနေဖြစ်ခဲ့ရင်ဒီရဖတ်ထားရင်ညီမတို့ instruction လေးပေးရဆိုရင်ပိုပြီးဒီညီမစစ်စစ်ဖြစ်လာမယ်ဆိုရင်အရန်ကိုအတုံးဝင်မခင်အောင်ညင်တယ်ပေါ့နော်ပြီးတော့ဟို cabin secure ပေါ့ဟုတ်ကဲ့ဟုတ် 8 day ကိုထားခိုင်းတဲ့ဟာပေါ့နော်အောက်မှာတစ်ခုမှ block မဖြစ်သွားဘူးအကုန်လုံးကလေအပေါ်မှာတပန့်သူဘလို့ပြောမလဲအကြီးရောတခိုင်းအပေါ်မှာခြားပေးတာဒါပေမဲ့အသေးလေးကြီးသူတို့ဘန်သူတို့သူတို့ LIT စိတ်မျိုးတမီးတမီးစိတ်မျိုးခီးတယ်အပေါ်မှာတောင်းမတင်8ကိုဖက်ထားတယ်ညီမတို့မလုပ်ခိုင်းဘူးအန်တီချစ်စုပြည့်ထန်ကောင်းမှာထည့်ပေးပါအပေါ်မှာထည့်ပေးပါပြောတဲ့တချို့ချောင်းမဆိုင်မဆိုင်ဘူးနော်ဒါကတကယ်အရေးပေါ်ကြုံလာရင်တင်ခိုင်းစီချင်တော့မထားခိုင်းစီချင်တော့မဟုတ်ပါဘူးညီမတို့ဒီအတွက်ကိုဆိုရင်ညီမကြုံတင်တင်စင်နဲ့ပြင်ဆင်မှုပါဟုတ်ကဲ့ဒါလေးမျိုးပေါ့နော်လုပ်ပင်ကောင်းပါတယ်လို့ပြီးတော့ညီမတို့ဒီ MN ရပါတော့လေရင်မူလေးရောလေရင်မောင်းလေးရောအကုန်လုံးကဝဲထရိန်းဒိုမက်စတစ်မှာရောအင်တာနက်ရှင်နယ်မှာရောညီမတို့ထရိန်းနေလေအများကြီးရှာထားပြီးကအဲ့တည်းရုံးချစိတ်ချစွာနဲ့တို့ MN ကိုဆက်လက်အားပေးပေးပါလို့ဒီလိုမျိုးအချိန်ပေးပြီးတော့ဖြည့်ကြပေးတဲ့အတွက်ဒီမူပြရတဲ့ညီမတို့ညီအောင်ကျေးဇူးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ကောင်းပါ